မင်္ဂလာပါဒီနေ့ကျမကဆရာနေဝင်းမြင့်ရဲ့ခရီးနိုင်ငံရေးဆိုတဲ့စာအုပ်ထဲကမြိုင်စည်းဆိုတဲ့စောင်းပါကိုဖတ်ပြမှာဖြစ်ပါတယ်မြိုင်စည်းကြောက်စင်နဲ့ဟမ်းမြစ်မူရွာတွင်ကိုစက်ခနဲကွေ့ချိုးလိုက်သည်နှင့်ကြေးလက်ရနက်နှင့်ကန္နာတော်ကြီးကိုယူပါယုံအဖျင်၎င်းကန္နာယုံအဖျင်၎င်းခံစားနိုင်မည်လဝဲဘက်မှာမြင်မသောတောင်များရှိနေကလက်ရာဘက်မှာမောင်းညိုစာစပါးခင်တခင်းတွေရှိနေသည်အခုံးနှင့်အပြန်ကြားကကားလန်းသည်တိတ်တော်မညံ့ညောလာပါတောင်တန်းတွေကကားလန်းဘက်ကလာတော့လဲလေခွင်းတွေကကားလန်းကဝေးရာကိုခွာနေသည်နှင့်ပင်တူသည်ငပြောရွက်စိမ်းတွေကကောင်းကင်ဘုံတဝက်ကိုစီးဆူနေလေရဲ့ဆိုသည့်ကြပြာတပုတ်ကိုပင်တတိယနေမိသည်ကျန်တာကတော့နင်းများမြူများပန်းပွင့်များငှက်များနေချီရနုသေးတော့မြူနဲ့စီးနှင်းကိုမကြိတ်ချင်နိုင်သည်အပြည့်စိုးစရာမရှိသည့်နင်းများစက်တကန်နင်းများကကျွန်တော်မျက်တောင်များအပေါ်မှာပင်ရှိနေသည်နူးညံ့ခြင်းနဲ့ကြက်တည်ရရှိခြင်းသည်ဒီလန်းတလျှောက်မှာရှိနေသည်ဘူမိပထဝီဝင်သည်အထက်ထက်သောတောင်များအကွက်ကွက်သောလေခွဲများအသွေးသွေးသောရေရှင်မြောင်းများကြောင့်လှပနေသည်ကျွန်တော်တို့နှင့်ပါလာသည့်သမိုင်းဆရာကတော့လောကကိုကြောက်စာလိုမြင်သူဖြစ်သည်ရှေးကတော့ဒီနေရာအထိရှမ်းလူမျိုးတွေနွားဝင်တင်တွေနဲ့ရှမ်းကုန်တွေဆင်းရောင်းကြတယ်ရက်ဆောင်တဲ့တပြေလာရွာကနေထွက်လာကြပြီးနောင်ရိုးစခန်းမှာတညာနာကြတယ်နောက်ညကျတော့ဘော်နယ်ပင်မနာမှာညအိတ်ကြတယ်ပင်မနာကထွက်လာကြတဲ့သူတွေဟာရွာငယ်နယ်ထဲရောက်တော့ရေဦးနွားစခန်းမှာတညာခိုကြပြန်တယ်ဒီကမှဒုတ်ထိုးရေရွာမြောက်ဖက်မှာရှိတဲ့ညောင်နီပင်စခန်းမှာတညာနာကြရပြန်တယ်ညောင်နီပင်ကထွက်လာတော့ရေပွက်ကြီးမှာတညာအိတ်မြစ်သားနယ်ထဲရောက်တော့လွန်ကျော်မှာတညာအိတ်လွန်ကျော်ကကျော်လာတော့ရေဝန်းကိုရောက်ပြီးမြေပြန့်လွင်ပြင်ကိုရောက်တဲ့အထိလမ်းမှာ6ညအိတ်ကြာရတယ်ကျုံရွာငန်းရေဦးပင်တရရက်ဆောင်နယ်ထွက်ကုန်တွင်မြေပြန့်မှာရောင်းကြမြေပြန့်ကုန်တွင်တောင်တန်းတွေပေါ်တဲကြတောင်လိုက်ဖာတီကယ်ကုန်စည်စီစဉ်မှုတချို့ကုံတွေတွေကတော့နတ်ထိတ်တောင်ကြားလန်းကိုဖျက်၍ခင်လယ်နှင့်ငကူးလန်းအတိုင်းတောင်တန်းအသွေးသွေးကိုကြော်ကြရသည်ကြောက်စဲလွင်ပြင်မြစ်သားလွင်ပြင်သည်တောင်တန်းတွေပေါ်ကငုံကြည့်လျင်စေတန်းရောင်မြင်းတီလာရောင်ကိတပတ်ရောင်ကုံကုမန်များဖြင့်လှပနေလောက်သည်တောင်တန်းတွေပေါ်ကိုရုံးမတက်ခင်မှာပင်နှင်းတွေကပူလေလာသည်အေးတက်ကပိုစိမ့်လာသည်နေကြရိုင်းအပွင့်ဝဝတွေကလမ်းပခုံးပေါ်မှာတလျှောက်လုံးပွင့်ကြလို့ခရစ်စမတ်ပန်းတွေကတော့ကြက်သွေးမောင်းမောင်းကမူခင်ရိုးကုန်းတန်းများလွတ်လပ်လဟာဆိုင်ခင်းများပေါ်မှာတော့တိမ်တွေကြောင့်နေရောင်တကန့်နေရိပ်တကန့်အလင်းနှင့်အရိပ်သည်နန်းချင်းပြောက်လို့သရောင်းလည်နေသည်တောင်ကပန်းတွေကိုဖဲ့လီကဖောက်ထားသည့်လမ်းကမြင်ကွင်းတွေကိုဖြတ်ခနဲဖြတ်ခနဲပြောင်းစီသည်တောင်ကြီးတွေကမြင်လဲမြင့်များလဲများလာသည်လွှကိုပလက်လန်ထားသလိုအသွားတွေကကောင်းကင်ကိုခွဲနေကြပုံမျိုးကြောက်ဆောင်ကြီးတရောင်အောက်ခြေမှာရစ်ခွေနေသည့်စောကြီးမြစ်ကိုမြင်နေရသည်မြစ်သည်ပင်လေပင်မနာမြစ်သားရငုံမြင်းခုံတိုင်းပနံတမုတ်တင်တောင်းမက်ခရာတပြက်သားခံလူစသည့်လေတွင်၁၁ရွာဘက်ကိုတရွတ်သိုးသည်ပြေးလွှားနေပုံမျိုးဖြစ်၏ကျွန်တော်တို့အားလုံးကားပေါ်ကဆင်းကဓာတ်ပုံရိုက်ကြသည်အောက်ဘက်နေနေစိုက်ခင်းတောင်သူတွေစီကတချင်းတံပင်ဝေးတက်လာ၏ဒီနေဒီလွင်ပြင်ဟာအထက်မြန်မာနိုင်ငံရဲ့စပက်ကြီးပါပဲတောင်တွင်းလေတွင်ဘော်တွင်းချင်းတွင်
sai twin le twin a pa win ne po po twin ga shin me tin ne u pyo da bya ko tin naw ga pyo chin phit thi so ji myet ko pa kan ano yatha min lat that 30 phu ke bu thi nat tat nga pyaung ne kon 60 mya phit thi ka sat thwat la ro myo ji yong taung sin nat chaung jauk ku pyin ywa rwe ko phyet ya thi Tang dan riga, we doa jabi. Ninwe machido. Munin tango we rigaro, she lia malin, she lady. Chuang and yogalego yaw door, kayita where she labi. Shan yu yazaima, tamin sajaro. Shan yurata yondi, meanings yamashi. Nan can nega, shanji noe piabu puego, tamin saima bedriadi. Tapon yadi. Juno made them ya, eat along the sound jarly eat. Low cheap yard the pinda, Piabu Puello, Pioya Jim Pitty. Diva Maro, but a wee winga, a wound a gore, maniva. Song di niaga so, bong di niaga bo. Made a bean gonkin to you. Psychin Rigi. Sham music in niang, Ben Nankin a wire. The king is saying yang no jar. Tongyang che lango, the diya lighti. Jerry ga, suggest him ma, hu na susu, di na susu. Tanu, tang yo, palau ne, yama tang du rega, beji si se bim yawo ma, lan shao ni ja bong yo. Shua chi rai ma, se beng ga ji re wago, go bido pibi ji re, get din ni ja ra ga le, la ba do, bo ga be da pi yi. Kobi saiken, chen saiken, alu saiken, bana saiken nwesi, dwajen leyen, tangong nwebo te ya le mi. Shan tang duro, si gong ya jabasi. Chuangan ka twa, la bambin langwe ma, bu muji patu te ma saibo go, mi la yaro, the mice ya ka biodi. Bu patu, henda the du dwe ma, lo lo nirong, pidi tetu yao la lo, tet he wenge rabia. Tanguya Liza Nakuma, Buji is in it, Bimena Matao and Jare. Tanguya Liza Donkune, Impassimi Bima, Napia Yoga Yagere. Tanguya Liza Lima, Manali Dango Darwin can be. Tanguya Liza Nga, Mila Shiyama, Jabango Dolangere. Tanguya Liza Nga Mabe, De Lusakama, Napia Yoga Ne Songba Share. Dimabe the Jure Lu, Papure. ကျွန်တော်တို့အားလုံးငြိမ့်သက်ရင်နားထောင်နေမိကြသည်အထက်မြန်မာပြည်တပ်ပေါင်းရှမ်းပြည်နယ်တောင်ပိုင်းဆင်းမြန်းနာမတ်တန်းမှာဘုံဦးကြီးပါထူဤတော်လန်ရေးစစ်ကြောင်းကဒီရွာတွေမှာခိုအောင်နေကြသည့်ဂျပန်ဖက်စစ်တွေကိုထိုးစစ်ဆင်ခဲ့ကြောင်းကျွန်တော်ဖတ်ဖို့သည်မြို့ကြီးရှိတယောက်ဂျိုင်းတောက်ထိုးရေတင်းမြေရေနပန်းကြီးတောကျေမြိုင် Nenuin Tao, Bolabo, Wayue, Dingu, Le Kao, Mimbalao, Sadi Chuamia. Dolan Yerega, Duyegang Kamia, De Lusaka Mabe, Boa Satin Yabi. Tama Yi Shemia, Lunchin, Duyegang, Shadi De Yi, Dremia Babe, Logago Namale Nai. Lepame, Nyangong, Biro, Nyai. Genoru Yodwa di Nega, Dai Sai Swabe, Nyai Zi Ni Pitti. Nga Ye to see. Nina Muri Gale, Nga Ye to see Pitti. A Dogao Apien, PHENK Hu, Matajadi. Bindia, He Hu, Aumbe, Nyang Shui, Galo. Mu Sin Lai, Nga Ye to see Shi Jang, Di Nai Di. ຍາຍຊີກໍຊွာຊີຜິດອີຊွာກໍບໍ່ຈີບາອິນຈີຕົງຍາລောက်ຕາຊີດີຈະນຸປະລອງລູမျိုးຫຼີອະເນຍາດີສູອີຍາຍຍွာຊີກາກາລັນເບຊີຜິດຫຼີຊີແລງກໍແລຊີດີອະຕວິນຈາດໍຊີຍົງກໍແລສາຍນິນກະນານິດຊີດີເວຈາຊັ້ນຈາພັນຈາດໍຈາຕົງຍາຊະບາຫຼີຈွေးບີຊະບາກໍຈိတ်ດາຫຼີ
ดีน่าอยู่อะไรล่ะมีอาชีพก็เองสันเดตโน้มีอุดมีจิกาโน้ดังเว่ยเว่ยเพียงจโน้ไม่กูพี่ดีจุ้ยพี่สบายสุดละจโน้จ้าดาพี่ยุ้ยสลงบ้าข้อวัวไม่ได้จานัยพี่ตาลี่ยัวไก่สุมีนิกงยาวยัวซาดียัวอะไรกันเลยมีมายาวจ้าดีหวยจ้าดีจันนี่ยามารอที่เจสิรุ้ย สโลว์สาวจีเน่เทก้าเปลี่ยนเน่เชนเทนี่ดีมีทุนสีเพียอีจะเปลี่ยนคนเนียกอบีเน่จะต้องอยู่เรื่อยก็จะเสียลงไหลเลยดีเดี๋ยวผมอาดูอยู่กว่าเสียมกางบุรีเนาะเสียงกงทุกการ์ดจะทุกคนเสียแม้ในเรื่องตัวอะไรเดี๋ยวตาทว่าเนี่ยอู่เป็นอู่เชนจูเม่จะต้องอยู่อาลูกอบี เงยบัวเงยเสือเลยมองแค่ยังเจนุยก็ยังสีเรามาชอบจะทุกอินจะทุกวิโดมาก็นายเสียไม่ใช่ก็เลยไม่อีกก็ชิงเงินเนี่ยก็เลยได้ทายเนี่ยทำไมสานี่ดีตั้งบุกเวียกก็ลายอย่างดีหุ่นสดดีภายในลายอย่างนั้นเลยสุรจงตัวเวเร่เบียโนก็สุรกงูนี่ยาเอเคก็ชัวก็กงจังชอบดีหุ่นพี่ดี เป็นแม่มาบอกสุรสิยองยาราเปียดีสุอีอาลูรีก็เชื่อมีนิยองเชยเนี่ยเป็นลาบิสุดเลยสุยาเวสาบอกก็หนุ่ยเดรุ่มชุดจัดดีสิเจ็บพี่ตัวเนี่ยในเกณฑ์นายที่ยองจัดดีตัวเจนตาเจนดูอีชิคิมูกะจะน่ากูกูสันนี่ดีนายสิเก่งกะลีก็สวยงามนี่ตัวเลยแค่ยี่สิยาอมี จนรู้การทัวร์ลาดีแลมบอกมาไม่ใช่เบียนวีไม่ตัวทัวร์วิวิที่ดุนียาดีเช่นจะเสียเราเลี้ยมีปลายกูนับผู้เชิดกาเกลิดเพะทั่วเพะขี้เส้นนี้จะเลี้ยอีเวลาที่พยาบาลวีกาปลายว่ากาไงจะนี่ตัวเนี้ยลูรีกาไงจะมันนี่บ้าเหม็นใจเมย์จังบุกเวชาจีมีชายวารีที่ สกาดเบียวเบียวตัวจ้าเลยมีทีนี้ยามารอได้ใส่เช่นเนี่ยอีเช่นมูดาสีดีอาลอบานเนี่ยอาโดตาตาสีดีไล่เลี้ยวเช่นเนี่ยยินยูเช่นตาสีดีแต่สีจะเสียอียาดีกูไม่มีมาเลี้ยวสีจ้าดูรีตาสีดีตุรกาเนเน่กาชงทากาเนเน่กูเปลี่ยนเวนจ้าดูรีพี่ดีใส่เข็มส่ง เต็งปงปงลีเนียนตงตงมูอองอองที่เราลาดินเนียกางเงินบ่งนายเป็นไม่ใช่บ้าเนื้อเวียนเนี่ย